မာနိုင်ငံရဲ့ဒီလက်ရှိနိုင်ငံရေးအခြေအနေပေါ့နော်။ဒါဒီလွတ်တော်မှာလဲ45ဦးကော်မတီကနေပြီးတော့မှဒီဖွဲ့စည်းပုံအခြေခံဥပဒေအချက်3000ကျော်လောက်ကိုပြင်ဖို့တင်သွင်းတဲ့အခါမှာတက်မတော်သားတွေနဲ့ဒီကျန့်ဖို့ကျန့်ခိုင်ရေးပါတီဖွဲ့ဝင်တွေကလည်းကန့်ကွက်ကြရပေါ့နော်။အဲ့ဒီရဲ့နောက်ပိုင်းမှာဒီဟိုနိုင်ငံရေးမတည်မငြိမ်မှုတွေဆက်လက်ဖြစ်လာတယ်ပေါ့နော်။နောက်ဒီ NLD ရုံးရှိမှာလည်းဒီလိုဘုံပေါ့နော်။လက်ပြဘုံပေါ့။ဒီကလေးကစားစရာမဟုတ်ဘူးပေါ့။ဒါတကယ်လက်ပြဘုံအစ်စ်ကိုတွေ့ရှိခဲ့တယ်ပေါ့။ဆိုတော့ဒါတွေဟာဟိုတန်တရားဖြစ်စရာတွေပေါ့နော်။ဖြစ်လာတယ်ပေါ့။အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီပေါ်မှာအမြင်လေးကိုတစ်ချက်လောက်ပြောပြပေးပါဦး။တော်စုလည်းပြောတာတယ်ကျွန်တော်တို့တော်စုပြောတာလည်းကြားရပါတယ်ဒီ2020မီလာလေးဒီမျိုးစုံနဲ့တိုက်ကြတဲ့တန်နေလို့ခံရမယ်ပေါ့လက်တွေ့ကျူတင်ပြင်ဆင်ဖားတင်လဲဆိုပြီးလူတို့ကိုအကြောင်းကြားတာတွေရှိတော့ဒီလက်ပြုံတွေ့တဲ့ကိစ္စတွေကတော့ပထူးစံတော့မအောင်လက်နဲ့ရှိတဲ့လူရှိရပဲဒီလက်နက်ကလာပါလေကျွန်တော်ပြည်သူမှာတော့ပြည်သူကအပြင်ကိုဓာတ်အောင်ကင်လို့မရဘူးဆိုတော့ကျွန်တော်ပြည်သူတွေကတော့မဖြစ်နိုင်ဒီကတော့လက်နက်ကင်နေရှိရပဲထွက်လာတဲ့လက်နက်တွေပဲနေဟုတ်ကဲ့ဒီဖွဲ့စည်းပုံပစ္စည်းကတော့စစ်တပ်ကကြန့်ခိုင်ယူတော့သူတို့ကန့်ကွက်မှာဘာကြောင့်လဲဆိုတော့သူတို့အတွက်ပဲဆွဲထားတာပြည်သူအတွက်ဆွဲထားတဲ့ဖွဲ့စည်းပုံကြီးမှမဟုတ်တော့ဒီအတွက်ကြောင့်သူတို့ကတော့ဟိုအတက်နိုင်ဆုံးနောက်ဆုံးထိကိုသူတို့ကတော့ဒီမပြင်းစင်ရေးအတွက်တိုက်ခိုက်နေကြအောင်ဒီအပေါ်မှာ NLD ကရှေ့ဆက်ပြီးဘယ်လိုလုပ်မလဲပေါ့ကျွန်တော်တို့ပြည်သူအနေနဲ့ကတော့ဒါပဲစောင့်ကြည့်ရမယ်ဘိုင်းရန်တင်ရင်လည်းဘိုင်းရန်တင်တဲ့အချိန်ဝင်ပြီးဝိုင်းရန်လိုက်ရမှာပေါ့ဟုတ်ကဲ့ဆိုတော့ဒီအခုလက်ရှိပေါ့နော်ဒီဖြစ်နေတဲ့ဒီနိုင်ငံရေးအခြေအနေကလည်းတိတ်ပြီးတော့ဟိုအားရစရာမရှိဘူးပေါ့တစ်ဖက်မှာဆိုလည်းဒီငင်းချမ်းကြီးဒီကိစ္စတွေကရပ်တန့်နေတယ်ပေါ့နော်ဒီတစ်ဖက်မှာဆိုလည်းအခုဒီအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့လည်းဒီလွန်ဆွဲပွဲတွေဖြစ်နေတယ်ပေါ့နောက်တစ်ဖက်ကနိုင်ငံရေးမှာလည်းအဲ့လိုမျိုးဘာသာသာသနာတို့နဲ့ပတ်သက်ပြီးတော့စစ်တပ်ကလည်းပျော်ပျော်တင်းတင်းထောက်ခံလာတာတွေရှိတယ်ပေါ့အဲ့ဒီအပေါ်မှာဒီသူတူအနေနဲ့ပေါ့အခြေခံတုံးသက်ချက်ပေါ့ဘယ်လိုမြင်လဲပေါ့ဟုတ်တယ်ကိုဒီသူတွေကတန်ငါနဲ့တိုက်မယ်လူတို့နဲ့တိုက်မယ်ဆိုပြီးတော့သူတို့တွေကဒီလိုပလန်တွေဆွဲကြတယ်ကျွန်တော်တို့ဒီနိုင်ငံရေးအင်အားစုတွေမှာစစ်တပ်ကိုဘာနဲ့တိုက်မယ်ဆိုတဲ့ပလန်ကမရှိဘူးအဖွဲ့ကြီးကကျွန်တော်တို့ဒေါ်စုအနေနဲ့ကတော့သူကတော့စပွဲဝိုင်းပေါ်မှာပဲဆွေးနွေးမဲ့နိုင်ငံရေးကိုပဲသူကဥတီဗီလုတ်တယ်လေဥတီဗီလုတ်တယ်ကျွန်တော်တို့စစ်တပ်ဘက်မှာပလန်တွေကအများကြီးရှိတယ်သူတို့က ABCD လောက်ကြည့်သူတို့ကဆွဲထားတာကျွန်တော်နိုင်ငံရေးအင်အားစုတွေမှာဟိုဟာပလန်ကရှိကောင်းရှိတယ်သူတို့တန်ပြန်ဘယ်လိုတိုက်ခိုက်ရမလဲဆိုတော့ကျွန်တော်တို့အဲ့ဒါတွေကမရှိဘူးဒီ area ကတော့အားနဲ့ချက်တွေလိုပဲထင်လားဟိုပြောရမှာတော့မသိဘူးအဓိကပြည်သူလူထုအနေနဲ့ကတော့ကျွန်တော် NLD ပဲအားကိုးနေရတာပေါ့နော် NLD ပဲအားကိုးနေရတာဒီစစ်တပ်လို့ကျွန်တော်တို့ plan ချနိုင်မဲ့စစ်တပ်ကိုဥပပပါလောင်ဆွဲဆောင်နိုင်မဲ့ plan ချနိုင်မဲ့အပွဲအစည်းမျိုးတွေပေါ်လာရင်လည်းကောင်းမယ်အဲ့ဒီကတော့ကျွန်တော်စိတ်တယ်မမြင်တော့သူတို့ဟိုကကလေးကစားလို့ကစားနေတယ်ဒီစစ်တပ်ကသူတို့ကလေးကစားလို့ကစားနေတယ်သူတို့လိုကြပဲလိုက်လို့နေရသူတို့လိုကြပဲလိုက်လို့ရမြန်မာပြည်နိုင်ငံကြီးကတော့ကျွန်တော် NLD ပါတီရောကျန်တဲ့ပါတီဒီအကုန်လုံးက2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာစစ်တပ်လိုကြပဲလိုက်လို့နေရတယ်ဒီလိုရတော့ဒုံရင်ကတော့ဒုံရင်ပဲဘာမှမပြောင်းတောင်းလဲမလာသေးဘူးပေါ့ကျွန်တော်တို့
စစ်တပ်လို plan ဆွဲနိုင်တဲ့နိုင်ငံရေးအဖွဲ့အစည်း NLD ပဲဖြစ်ဖြစ်ကျန်တဲ့အဖွဲ့အစည်းပဲဖြစ်ပေါ်လာတော့မှတာကျွန်တော်တို့ပြည်သူဘုရားပြောင်းလဲမယ်လို့ကျွန်တော်ယူဆတယ်ဟုတ်ကဲ့ပါကိုလဘိုးကြီးကျေးဇူးတင်ပါတယ်အခုလိုဖြေကြားပေးရဟုတ်ကဲ့ပါ